진짜로 안타깝다. 지금 보수가 에콰도르 올라와래. 그리고 미네 가운데 미라시에 로카고 아미라. 아미라? 아미라. 마운드의 로카베 잔사로 아미라. 잔사로 파야오. 띠요 칸이가 칸게 리네가. 우리 뚜에두루가 파야오. 벼기 따핏도 두미디가 로카고 아운다이. 로카고 아운신 장부가 나로이 요치진베디. 예수비 피아기 따로 피디고 용치도 두마나바 베두디 로카고 아메드디. 아멘. 로카고 아우미라? 아우미. 아우미라? 아우미. 아라 레이나. 너도 로카고 아운따이로 벼락하마. 아우나이네 아쿠엔시데. 다음에 마 아운자 오카다. 용지디시노 로카고 아우네로 잔사가로 벼래. တတိယကျွန်တော်လောကအောင်တယ်လားဆိုတော့ကျွန်တော်ဒိဗေဘယ်လိုဖွင့်လဲအဓိကအရာဖြစ်တယ်လောကကိုအောင်လို့ပြောတော့ခါမှာနေရတဲ့ကမ္မအောင်မြင်ခြင်းရတယ်လို့ကျွန်တော်နားလည်ကြတယ်ဒါမှမဟုတ်တကယ်အောင်လားမအောင်လားเนาะဒီကျမ်းစာလေးကိုကောင်းလေးထည့်ထားမယ်ပြီးတဲ့ခါမှာကျွန်တော်အဖြစ်ပြလေးတစ်ခုကိုလေ့လာပြောမှာပဲခွင့်ဝင်ကြမယ်เนาะဆိုတော့အရင်ဘက်ကမဟုတ်ဘဲနဲ့ခုနကကျွန်တော်ဖတ်သွားတဲ့က
No, kanji sanadia dosa denga akange shima. Eguru pina luma sabi tracen tang ang ta ushi di miaruku dan katomu i. It's a piano can danga jo mashide. Pamashikele? Eguru bizura baby le. A cookie mazo baby pimele. Eguru bi. No, ichibi pide. No, ichibi pide. So, ichinanga mashide, do you go piagan dakakera? She always turn a canali chanza, go to that a yin mejiao. Idila lumure, eguru bi ma John Cana Branello. John Cana ni bonga or lia luchanza got pure. No, so I met air there whip. เออเดี๋ยวพี่ชี้แกดา400เนี่ย300เลยเปล่าจังซาเนาะสรุปตะเนียมา400เปล่าตะเนียมา400เนี่ย300เปล่าเลยสรุปตีจ้าတော့ပြောဖို့ခက်တယ်ဒါပေမဲ့ရေဘူးအပြင် 400 เจ้าประมาณนี้แหละกูอ่ะเจ้าประมาณนี้แหละเป็นနိုင်ငံမှာနေလဲထိုင်နိုင်ငံမှာနေဘယ်မြို့မှာနေလဲဘူကမြို့မှာလူကြီးဘယ်လောက်ရှိလဲမသိဘူးအရန်လေ့လာရနော်ကျွန်တော်နော်ဆိုတော့သူတို့ထိုင်းနဲ့ဒီဘူကမြို့မှာရှိတဲ့အတီတကြအိမ်နံပါတ်နဲ့နေထိုင်တဲ့သူတွေကလူပေါင်း 3000 ยมารีป้องเหมือนสรเรามาอารมณ์ป้องงาเต็งวินญ์เหมือนสิงาเต็งวินญ์สิเลยสรอีดีละหลุမျိုးมี 6 เต็งยောက်จ้าจีบะ6 เต็งเรามาเราพุกกะหลอกพุกกะแทบปูมะได้ပြောอ่ะหมอดูสิกูจ่อติอีเยมะล่ะเวปูกะมาหลุเยมะล่ะเวสอุมาตะเกเรออีดีละหลุမျိုးนี่ก็ปูมะได้ณตั้นหลอกสิเลยสรไอ้หลุนี่กูอู้ส่องปูล้วยมะล่ะล้วยมะล้วยเนาะเราเอาแท้มาสิลิงก็เรามาล้วยอู้เนาะสรอ ဘလောက်ဒီအခက်ခဲတွေနဲ့တွားခဲ့ရလဲဆိုတာကိုเนาะကျွန်တော်စမ်းစာတွေကကြည့်အောင်ဆိုတော့ဒီနေ့ကျွန်တော်ဗာပြောချင်လဲဆိုလို့ရှိရင်အဲဂရုပီကနေဘုရားသခင်ထုတ်ဆောင်ခြင်းနဲ့ပတ်သက်ပြီးတော့မှနည်းနည်းလေ့လာကြမယ်ဆိုတော့အဲဂရုပီမှာအုပ်ချုပ်တဲ့ဘယင်ကိုသူတို့ကဖာရောလို့ခေါ်တယ်ဖာရောဘယင်ဖာရောမင်းလို့ခေါ်တယ်ဖာရောဆိုတာနာမည်မဟုတ်ဘူးသူ့မှာနာမည်တသက်ရှိတယ်ဒါပေမဲ့
法老ဘုရင်ကဘယ်သူပုံစံလဲဆာတန်ကိုပုံစံတယ်သူလဲသူလဲဆာတန်ဆိုတော့ဖာရောဘုရင်အုပ်ချုပ်တဲ့အဲဂရုဘီမှာကြုံခံရတာကဘယ်သူတွေလဲဆိုလို့ရှိရင်ဣသေလလူမျိုးတွေအစ္စရေလလူမျိုးတွေဖြစ်တယ်ဆိုဖျားသခင်ရွေးကောက်တဲ့လူမျိုးတွေကဂျွန်နေနဲ့နှစ်ပေါင်း400ဂျွန်ခံရတယ်အဲဒီကနေဘသူကနှုတ်ဆောင်တယ်လဲဘသူကနှုတ်ဆောင်လဲမောရှိကနှုတ်ဆောင်တယ်
ဆိုအဲ့မှာနှုတ်ဆောင်တဲ့အပိုင်းလေးတစ်ခုကိုကျွန်တော်ဒီနေ့လေ့လာပြီးတော့မှသွားဖို့ဖြစ်တယ်ဒီကျွန်တော်တတ်တာမှာလဲလောကဆိုတဲ့အကုတုထဲကနေကျွန်တော်တို့ကထွက်မှပဲလောကကိုအောင်မှဖြစ်တယ်မထွက်နိုင်ဘူးဆိုရင်တော့လောကကိုအောင်စရာမရှိဘူးမရှိဘူးနှစ်ပေါင်း400လုံးလုံးကျွန်တော်တို့ဒီလောကကြီးထဲမှာရှိနေတယ်ကြုံခံရနေတာမှာရှိတဲ့ခါမှာတို့ရဲ့အုံနောက်ထဲမှာစဉ်းစားတဲ့အရာအလုံးကလည်းကြုံသဘောပဲရှိတယ်ခောက်ရိုးချိုးနေတာအစဉ်ပြေနေတာခိုင်းရင်လှုပ်လိုက်တယ်ကျွေးတာစားလိုက်တာနဲ့ကိုကျေနပ်နေတဲ့ဘဝကနေဖခင်ကတဏှာကိုခေါ်ထုတ်မယ်ကောင်းတဲ့နေရာခေါ်ထုတ်မယ်ဆိုသူတို့စဉ်းစားလို့မရဘူးကျွန်တော်ထိုင်းနိုင်ငံမှာနေကြတယ်မြန်မာပြည်မှာနေကြတယ်ဆိုတော့မြန်မာပြည်ထိုင်းနိုင်ငံကကောင်းစားတဲ့နိုင်ငံတစ်ခုကိုကျွန်တော်ပြောရင်စိတ်ကူးထဲမှာပုံပေါ်လို့မရဘူးဘာလို့ဆိုကျွန်တော်ကမရောက်ဘူးလားနော်လကပါပေါ်သွားနေရအောင်ဆိုဘယ်သူမှကျွန်တော်စဉ်းစားဘူးသူကနေချင်မှာမဟုတ်ဘာလို့ဆိုကျွန်တော်လကပါလည်းမရောက်ဘူးပြောပြရင်လည်းနားလည်မှာမဟုတ်ဘူးမကျွန်တော်နိုင်ငံကြီးတစ်ခုခုမှာသွားနေရအောင်အရန်သားကဘာပေါ်မှာခုနေရှင်စရာအကောင်းဆုံးအငြင်းကြဆုံးနိုင်ငံလို့ပြောတဲ့အခါမှာ Iceland နိုင်ငံဖြစ်တယ်ဒုတိယနိုင်ငံက New Zealand ဖြစ်တယ်နော်ဆိုတော့ Iceland မှာသွားနေရအောင်လို့ပြောရင်ကျွန်တော်သွားမလားသွားဘူးဘာလို့ဆိုတော့ကျွန်တော်မှမြောက်မမြောက်ဘူးလားနိုင်ငံကဘယ်လိုလဲမသိဘူးဘယ်လိုနေရမလဲမသိဘူးငပိရရှိပါမလားနော်စဉ်းစားပြီးစကျွန်တော်တို့တမန်ရိုးကြဖြစ်နေတဲ့အရာနဲ့စဉ်းစားပြီးဆံရောကောင်းကောင်းရှိပါမလားနော်ကျွန်တော်ကြိုက်တဲ့အစားအစာရှိပါမလားဆိုတဲ့အတွေးခေါ်မျိုးနဲ့အဲ့နိုင်ငံကိုကျွန်တော်သွားနေချင်မှာမဟုတ်ဘူး။ဟာအာလူးပဲစားရင်ဒုက္ခပဲ။နော်။ဆိုတော့တို့ရဲ့အနေအထားကဒီနေ့အဂရုပီကိုကြည့်တဲ့အခါမှာလည်းအဂရုပီကနေဖျားခင်ကမောရှိအားဖြင့်ကျွန်ဘွားကနှုတ်ဆောင်မယ်လို့ပြောပေမဲ့တို့စိတ်ထဲမှာဖျားပုမဲ့ခါနိုင်ပြီဆိုတော့ကိုမျက်စိထဲမှာပုံဖော်လို့မရတဲ့အခါမှာမသွားချင်။အဲ့ခါမှာဖျားခင်ကဘေးတိုင်ကြီးဆယ်ညူးနဲ့တို့ကိုခေါ်ထုတ်လာတယ်။နော်။ဆိုတော့ထွက်လာမှပဲသူတို့ကခါနန်ပြည်ကိုအောင်ခါနန်ပြည်သွားဖို့အတွက်အဂုတုကိုအောင်သွားလာဖြစ်တယ်မထွက်လာမချင်းတော့အောင်ဝိထဲမှာပဲရှိတယ်ဆိုတော့ဒီနေ့ကျောတတာမှာလောကကိုအောင်တယ်လို့ကျမ်းစာကပြောတဲ့ခါမှာလောကကိုအောင်ပြီလားကျွန်တော်ကလောကကိုတတ်မှတ်ပြီးဆွဲလမ်းပြီးတတ်မှတ်လောကထဲကနေလှုပ်ဆောင်မဲ့ဖြတ်တောက်မဲ့ရတယ်မဖြတ်တောက်ဘူးဆိုရင်လောကကိုအောင်စရာမရှိဘူးဖြစ်တယ်ဆိုတော့ကျမ်းစာကြည့်အောင်နော်ဟုတ်ပြီဆိုတော့ထွက်မြောက်ကျမ်းခန်းကြီး3ထွက်မြောက်ထဲကိုကျွန်တော်လည်ကြမယ်ဒီကိစ္စနော်ထွက်မြောက်ကျမ်းအခန်းကြီး3အခန်းငယ်18ကိုအရင်ဆုံးဖတ်ရအောင်တွေ့ပါသလားထွက်မြောက်ကျမ်းအခန်းကြီး3အခန်းငယ်18တွေ့တယ်ဆိုရင်ဒီမှာဖတ်ရအောင်သူတို့ဒီသင်္ကြန်စကားကိုနားထောင်၍သင်သည်ဣတေလမျိုးအသက်ကြီးသူများပါလက်အေကုလူရှင်ဘီယံဆံတို့ဝင်သည်ဖြင့်ဟေပြဲလူတို့၏ယားခင်သာရဖျားသည်အကျွန်ုပ်တို့နှင့်တွေ့တော်မူပြီအကျွန်ုပ်တို့ဤဘုရားခင်ခြောက်ရပြားအားရစ်ပူဇော်ခြင်းကတောတို့သုံးတဲ့ခကြီးသွားရတော့အခွင့်ပေးတော်မူပါဟုလျှောက်ရမည်ဟုတ်ပြီနော်ဆက်တာကဘသူကဘသူကိုပြောတယ်ဆိုဘုရားခင်ကမောရှိကိုပြောတယ်မောရှိသွားမင်းကြုံခံနေတဲ့မင်းရဲ့လူမျိုးတွေကိုသွားပြီးတော့မှအကယ်ထုတ်ပါလို့ပြောတဲ့ခါမှာအဲ့ဆိုဖာရောမင်းနဲ့ကျွန်တော်တွေ့ရတော့မယ်ကျွန်တော်ဘာပြောရမလဲနော်အဲ့ခါမှာဘုရားကပြောတယ်ဘလို့ပြောရမလဲဆိုပြောတယ်နော်သွားပြီးတော့မှအေဂရုဘီကရှိတဲ့ဖာရောမင်းကိုသွားတွေ့သွားတွေ့ပြီးတော့မှကျွန်တော်ကဒီဟေပြဲလူတွေအရင်တုန်းကကိုးကွယ်ခဲ့တဲ့ဘုရားကိုကျွန်တော်တွေ့ခဲ့ပြီဆိုတော့အဲ့ဒီဘုရားကိုကိုးကွယ်ဖို့အတွက်ဒီလူမျိုးတွေကိုဗနဲ့ခီးသွားမလဲ3ရက်ခီးတော့ကိုခီးသွားပြီးတော့အဲ့ဒီနေရာမှာဘုရားကိုသွားပြီးတော့မှကိုးကွယ်ခွင့်ရစ်ပူဇော်ခွင့်ပြုပါလို့ပြောပါလို့ဘုရားကအမိန့်ပေးတယ်ဆိုတော့ဘုရားပြောတဲ့စကားကဘာလဲဆိုရင်သွားပြီးတော့မှကိုကွယ်ခြင်းပြုဖို့ဖြစ်တယ်ဘယ်ကနေထွက်ဖို့လဲအဲဂရုဘီကနေ3ရက်ခကြီးထွက်ရ3ရက်ကြီးဆိုတာမနည်းဘူးဆိုလိုတဲ့ဘောကဒီလောကကြီးသူ့အုပ်ချုပ်နေတဲ့ဒီကြုံခံရဒေသကနေ3ရက်ခကြီးထွက်ပြီးတော့မှဘုရားကိုကိုးကွယ်ဖို့ဖြစ်တယ်အဲ့ထဲမှာကိုးကွယ်လို့မရဘူးဒီကျွန်တော်ဘုရားကိုကိုးကွယ်ဖို့ဘုရားကိုရွေးချယ်တဲ့အခါမှာဒီလောကကြီးထဲမှာပဲလှုပ်ပြီးတော့မှကိုးကွယ်လို့မရဘူးဘုရားလည်းကိုးကွယ်တာပေါ့ဒါလေးလည်းနည်းနည်းလှုပ်ပါမို့ဒီဟာလေးကလည်းမပါလို့ဖြစ်ဘူးဆိုရင်လည်းဒါကမှဖြစ်ဘူးဘုရားပြောတာကထွက်ကိုထွက်ရမှာ3ရက်ခီထွက်အဲ့ဒီနေရာမှာဘုရားကိုကိုးကွယ်ရမှာဆိုတော့နံပါတ်1ဘုရားကိုကိုးကွယ်ဖို့အတွက်အဂုတုဘီကထွက်ဖို့ကဘုရားသခင်ရဲ့မိတ်ကြားတဲ့စကားကဒါဖြစ်တယ်ဟုတ်ပြီနော်ခေါင်းထဲမှာထည့်ထားမယ်နော်ဒီရောက်ကိုနံပါတ်2ဆက်သွားရအောင်နော်ဆိုတော့ဘုရားကိုကိုးကွယ်ဖို့အတွက်3ရက်ခီးသွားမယ်တောထဲမှာကိုးကွယ်ရမယ်တောဆိုတဲ့ခါမှာကျွန်တော်တစ်ပင်တွေပေါက်တဲ့တောတော့မဟုတ်ပါတကယ်ကန္တာရဖြစ်တယ်နော်အဲ့ဒီထဲမှာဆိုတော့ဘုရားသခင်ကိုကိုးကွယ်ဖို့အတွက်အဲဂရုဘီနဲ့ပိုင်းခြားပြီးတော့မှ3ရက်ခီးရှိတဲ့နေရာမှာကိုးကွယ်ဖို့ဘုရားကပြောတယ်ဆက်ဖက်ရအောင်ဖျောင်းချန်ခန်းကြီး5အခန်းငယ်1နဲ့3တွင်ဖက်ရအောင်ဖ
法罗明阿勒塔拉皮阿伊斯嘎古拿唱月伊对拉牛达鲁古拿鲁斯伊拉托皮阿嘎阿贝杜尼塔拉皮阿古拿姆蒂伊对拉牛达鲁古拿姆鲁苏里သူတို့ကလည်းဟေဗျဲတို့၏ဖျားကင်သည်ကျွန်ုပ်တို့နှင့်တွေ့တော်မူပြီတောသို့သုံးရက်ကြီးသွား၍ကိုယ်တို့ကိုရစ်ပူစွာသောကွင့်ကိုပေးတော်မူပါသို့မဟုတ်ကာလနာဘေးဓာဘေးတစ်စုံတစ်ခုဖြင့်ကျွန်တော်တို့ကိုတန်ခတ်တော်မူလိမ့်မည်ဟုလျှောက်ဆို၏ဟုတ်ပြီနော်ဒုတိယအကြိမ်ကဖြစ်လာတယ်ဆိုတော့ဖျားသခင်ခိုင်းတဲ့အတိုင်းဘယ်သူကသွားလို့တလဲမောရှိကသွားပြီးဖာရောကိုပြောတယ်။ဟာဟိဘေးလူတွေတွေ့ရခုနကဘုရားကပြောခိုင်းတယ်။ဓမ္မနှစ်မောရှိကလှုပ်သလား။လှုပ်လား။လှုပ်တယ်သွားပြီးပြောပြီ။သွားပြောတဲ့အခါမှာဖာရောမင်းကပြောဟာဟိဘေးဘုရားငါမသိဘူးထောက်ရဘုရားငါမသိဘူးမကြောက်ဘူးမင်းတို့ဘုရားဘယ်ကဘုရားလဲ။အဲ့ခါမှာမောရှိကပြန်ပြောတယ်။နော်ဘုရားကဒီတို့တို့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟိဘေးလူတွေကိုးကွယ်တဲ့ဘုရားကျွန်တော်နဲ့တွေ့ပြီ။သူနဲ့တွေ့ပြီးသွားပြီ။အားကြောင့်မလို့ဘုရားကမှားလိုက်တယ်တို့ကိုကိုးကွယ်ဖို့အတွက်ခဏလောက်၃ရက်ခီးတကယ်တော့တောင်းတာခဏပဲเนาะ၃ရက်ခီးသွားပြီးတော့မှကိုယ်ကွယ်ကွယ်ပေးပါလို့တောင်းခိုင်းတယ်တစင်းရစင်တက်လာဒါမဲ့ तू ပြောတဲ့အတိုင်းဖြစ်မလားအမသိဘူးတဲ့ငါ့ကိုသွားခိုင်းလို့မရဘူးတဲ့အဲ့ဒီခါမှာဘာဖြစ်လာလဲဆိုတဲ့ခါမှာမောရှိကဆက်ပြောတယ်တကယ်လို့တဲ့เนาะဘုရင်အရှင်မင်းကြီးကကျွန်တော်တို့ဒီလူမျိုးတွေကိုသွားခွင့်မပေးဘူးဆိုရင်ဘုရားကကာလနာပြီးရဲ့ဒါပြီးရဲ့တန်ခတ်လိမ့်မယ်ဒါမဲ့ဖာရောမင်းကမယုံမယုံဆိုတော့ဘုရားကလည်းဒီနေ့ကျွန်တော်တတ်တာမှာဘုရားကိုကိုးကွယ်ဖို့ဘုရားသခင်နဲ့တီးသန့်ဖက်အချိန်ယူဖို့လောကကိုပိုင်းခြားပြီးတော့မှကျွန်တော်တို့လောကကိုခဏလောက်မိထားပြီးတော့မှဘုရားကိုအချိန်ပေးဖို့ဘုရားကပြောပါတယ်ဒါမဲ့တစ်ခါကျရင်ကျွန်တော်တို့ဇာတိကျွန်တော်တို့ပတ်ဝန်းကျင်ကျွန်တော်တို့အခြေအနေတွေကဟာထားလိုက်ပါဘုရားကမင်းတို့ကိုကြွေးတာမဟုတ်ဘူးဘာကြွေးတာမင်းတို့လောကကြွေးတာမလားအလုပ်လုပ်ပါကျွန်တော်တို့ဖះနဲ့ကင်းကွာသွားအောင်အရင်ဆုံးရာဇတန်ရင်လာတယ်နော်လာတယ်လာတဲ့ခါမှာပြောလိုက်တဲ့ခါမှာဘာဖြစ်လာလဲဆိုလို့ရှိရင်နော်ကျွန်တော်ဇလန်လေးနဲ့ပြောပြမယ်နော်အဲ့လိုပြောလိုက်တဲ့ခါကျတော့ဖာရောဘုရားတော်တော်စိတ်ဆူးသွားတယ်ငါပြောတဲ့အတိုင်းလည်းမလုပ်ဘူးငါ့ကိုလည်းလာပြီးတော့မှရာဇတန်ပေးနေတယ်အဲ့ဒါနဲ့ဣသရေလမျိုးတွေလုပ်တဲ့အလုပ်ကိုပို့ပြီးတော့မှခိုင်းတယ်ပို့ပြီးတော့မှခိုင်းတယ်အရင်တော့ကတော့သူတို့လုပ်ရတဲ့အလုပ်အုပ်ဖို့တဲ့အလုပ်ကိုကုန်ချမ်းနေပေးတယ်ရှာပြီးတော့ကွာမပြီးတော့ဘူးကိုယ့်ဟာကိုကုန်ချမ်းရှာဒါပေမဲ့တရက်ကိုဘယ်လောက်လုပ်သလဲเนาะတရက်ကိုအလုံး200ပြီးရဆိုရင်200လုံးပြီးအောင်လုပ်ရမယ်ကုန်ချမ်းလဲကွာကိုရှာရမယ်အဲ့လိုပြောတဲ့ခါမှာဣတလူကြီးကမပြောလဲပူပြီးတော့မှဒုက္ခရောက်သွားတယ်ဒုက္ခရောက်သွားတယ်ကြိုးစားရတယ်အရင်တုန်းကအစင်းသိကြတာအခုအစင်းသိအရင်တုန်းကလည်းကြုံခံတယ်အခုလည်းကြုံခံနေတာပါပဲဒါပေမဲ့သူတို့စိတ်ကမှဖြစ်လဲဆိုမောရှိပြောလိုက်လို့အာယုံပြောလိုက်လို့ဒီနှကောင်ဒီညီကိုနှကောင်ပြောလိုက်လို့ငါတို့ပို့ပြီးတော့မှခံရတယ်။ဒါပေမဲ့တကယ်တော့မောရှင်နဲ့အာယုံပြောတာကတို့လွတ်မြောက်ဖို့ဖြစ်တယ်။ဒါပေမဲ့တို့ကချက်ချင်းလက်တွေ့မြင်ရတဲ့အခြေအနေကိုမြင်ပြီးတော့မှမောရှင်နဲ့အာယုံကိုဇောဒကတက်တယ်။နော်။ခန်းငယ်21ကိုဖတ်ရအောင်။နော်တွမြောက်ကျမ်းခန်းကြီး9အခန်းငယ်19ကနေ21ကိုဖတ်ရအောင်။သောသောဤတိုင်းလုံးရသောအုပ်ရည်တွင်၌အလင်းမလျော့ရဟုအမိန်တော်ရှိသည်ဖြစ်၍ဤဒေလာအမျိုးအကျက်စော်တို့သည်မိမိတို့၏အမှုကြီးရောက်သည်ကိုသိမြင်ကြ၏ဘာရောမင်းထံမှထွက်သွားကြစဉ်ဒန်း၌စောင့်ရနေသောမောရှိနှင့်အာယုံကိုတွေ့လျင်ဘာရပြားသည်သင်တို့ကိုကြည့်ရှု၍စီရင်တော်မူပါစေသောအကြောင်းမူကားဘာရောမင်းနှင့်အမှုတော်ထံပေါင်းတို့သည်ငါတို့ကိုယွန်းရှာစေခြင်းက၎င်းငါတို့ကိုတက်ရသောအခွင့်ရှိစေခြင်းက၎င်းသင်တို့သည်ပူကြဘူးတကားဟုဆိုကြ၏နော်ဆိုတော့သူတို့ကမောရှင်နဲ့အာယုံကိုကျေစုမတင်ဘူးမင်းတို့လှုပ်လိုက်တာဒီငါတို့စကူပူဆိုးသွားပြီကြီးစန်းငါတို့ကိုသူတို့ယုံအောင်လုပ်တယ်တကယ်တော့တရားမျှတမှုရှိတာမရှိပါဘူးကိုကြုံခံရတာကိုအချင်းကြီးကိုမမြင်ဘူးနော်ကိုကြုံဘဝကနေနှုတ်ဆောင်မဲ့သူကိုအပြစ်တင်တယ်ကျန်မင်းတို့လှုပ်လိုက်လို့ကြီးစန်းငါတို့ပူလို့ရပြီကိုကြီးစန်းနော်ငါတို့လည်းသူတို့ယွန်သွားကြပြီငါတို့တတ်ဖို့တော့အခွင့်ရှာနေပြီအခုကနော်ဆိုပြီးတော့မှမောရှိတို့သူတို့အမြင်မှားသွားတယ်အပြစ်တင်တယ်ဆိုတော့တခါကျကျွန်တော်အသက်တာပါလေကျမ်းမယ်အလုပ်ငန်းထဲမှာတခါကျကျွန်တော်ချင်းချင်းအားပေးကြတယ်မလားအလုပ်ပဲမလုပ်နဲ့နော်ဖခင်ကြောင့်နေမှလေးသွားစုပြီးမှလေးတောင်းလို့ပြောရမှာဖြစ်တယ်ကျွန်တော်တို့မင်းဖခင်ကကြည့်လို့လားစစ်တောင်းရလို့လား
ကျွန်တော်ကိုပြန်ပြီးတော့မှပြောရလို့ရှိတယ်ရှိတတ်တယ်เนาะဒီနေ့ကျွန်တော်လောကအထက်ကနေတခါကျဖြတ်တောက်ဖို့အတွက်ကျွန်တော်တို့ပြောတဲ့အခါမှာလောကကိုခဏလောက်ထားခဲ့ပြီးဘုရားကိုအခြေပြုဘုရားကိုကူးကဲဖို့ကျွန်တော်တို့ဆွဲခေါ်တဲ့အခါမှာအမုန်းခံရမောရှင်နဲ့အာယုံနဲ့အမုန်းခံရတာပဲဒါပေမဲ့မောရှင်နဲ့အာယုံမှာအမြဲတမ်းကောင်းတဲ့တရားတာဘုရားခင်ပြောတဲ့ဒီသူတွေကို၃ရက်ခရီးသွားပြီးဘုရားကိုကူးကဲဖို့ဒါပဲဘုရားပြောတဲ့တခုံးကိုသူတို့လုပ်တဲ့အခါမှာအမုန်းခံရဖြစ်တယ်ဒီကြောတတ်တာမလားဒီတိုင်းမှာပဲဖျားဖက်ကိုဆွဲလို့ရှိရင်အမုံလဲခံရတယ်ပတ်စံလဲကုံသွားတာအများကြီးရှိတယ်မလားနော်အဲ့ထဲကနေအော်ကုံလဲကုံသေးတယ်ပြောလဲခံရတယ်အစဲလဲခံရတယ်အမုံလဲခံရတယ်အများကြီးရှိတယ်နော်နောက်တစ်ခုဆက်ဖက်ရအောင်ဟုတ်ပြီနော်ဆိုတော့ဒါတွေဖြစ်လာတဲ့အခါမှာခန်းကြီး6ရောက်တဲ့အခါမှာဘုရားသခင်ကစပြီးတော့မှတန်ခတ်ဖို့ဖြစ်လာတယ်နော်အခန်းကြီး9ကိုရောက်တဲ့အခါမှာဘုရားသခင်ကစပြီးတန်ခတ်တယ်တော်တော်တန်ခတ်တာကဘာနဲ့တန်ခတ်လဲသူတို့အဲ့ဂရုဘီမှာရှိတဲ့မြစ်တွေအားလုံးကအသွေးဖြစ်သွားတယ်။နော်အသွေးဖြစ်သွားတယ်။အသွေးဖြစ်သွားတယ်ပြီးတဲ့အခါမှာနောက်တစ်ခုအဲ့ဒါလည်းအစင်မပြေသေးဘူး။နောက်လာမင်းအတူဘုရားခင်ကျမ်းစာပြောတယ်ဖာရောမင်းရဲ့နှလုံးသားကိုဘုရားခိုင်ပါစေလို့ပြောတဲ့အခါနောက်တစ်ခါဖားရီနော်ရေကိုဘုရားခင်ကမောရှိအာယုံအပြင်ထိခိုင်းတဲ့အခါမှာဖားရီဖြစ်သွားတယ်။ဖားရီတက်လာတယ်နန်းတော်ထဲမှာဖားရီအပြည့်ပဲအိတ်တော်မဲ့ဆိုအိတ်ရကင်းလန်းလန်းတဲ့ဖားရီထွက်လာတယ်ပြင်းစားတော့မှထမင်းလုံးလာလိုက်ရင်ထမင်းလုံးတွေကဖားတွေထွက်လာတယ်နေရာတကာမှာဖားတွေပဲဟုတ်တယ်စူလဲစူညံနေမှာပဲเนาะအုပ်အားအုပ်အားတစ်ချိန်လုံးစူညံနေမှာပဲဆိုတော့နေရာလည်းအဆင်ပြေမှာမဟုတ်ဘူးဆိုတော့အလောက်တိဘုရားခင်ကနမိတ်လက္ခဏာနှစ်ခုနဲ့ဘုရားခင်ကပြရတဲ့အချိန်မှာဖာရောမင်းနှလုံးသားကပြောင်းနေတာသလားဖတ်ကြည့်အောင်เนาะတော်ပြောင်းချမ်းခန်းကြီး၈ခန်းငယ်၈ကိုဖတ်ရအောင်တော်ပြောင်းချမ်းခန်းကြီး၈အခန်းငယ်၈ဖတ်ရအောင်ထိုအခါဖာရောမင်းသည်မောရှေနှင့်အာရုံကိုခေါ်၍ထာဝရဘုရားသည်ဖာရောကိုငါ၍ငါလူထံမှပယ်ရှားတော်မူသည်အကြောင်းတောင်းပန်တော်ဤဒေလလူတို့သည်ထာဝရဘုရားရစ်ပူဇော်ရသောအခွင့်ကိုငါပေးမည်ဟုဆို၏ခွင့်ပေးပြီလားပေးပြီဗဇက်ကနေပေးပြီနော်နံပါတ်၁ပေးလာပြီဆိုတော့နှစ်ခုလောက်ဘုရားကပြလိုက်တဲ့အခါမှာဖာရောကနည်းနည်းတော့စိတ်ပြတ်သွားတာဟောဖြစ်တော်ဘူးငါတော့လုတ်ပေးရမစောမောရှင်နဲ့အာယုံခေါ်တာအဲမဖြစ်တော့မင်းတို့ဖားတွေကိုပြန်မောင်းပေးကွာငါတို့စီကနေပြန်မောင်းပေးမင်းတို့ပြောတဲ့အတိုင်းငါလုပ်ပေးမယ်မင်းတို့လူတွေသွားပြီးဘုရားကိုသွားရှိခိုးလို့ရတယ်သွားလို့ပြောလာတယ်နော်ဆိုတော့ဒီမှာပြောတဲ့အရာကအတိအကျမပါဘူးခါညာကျွန်တော်တို့ဘုရားစီကိုကိုးကွယ်ဖို့လာတယ်မနေ့ကပဲကျွန်တော်တို့စကားပြောနေပြောဖြစ်ပါတယ်ခါညာဘုရားစီကိုကိုးကွယ်ဖို့လာနှလုံးသားပါမလားဦးသွားလှုပ်လိုက်လှုပ်လိုက်လို့ပြောလိုက်တဲ့သဘောပဲဖြစ်တယ်ဘုရားအရင်လည်းမဇ္ဈိကနေတော့တချင်းကငါ့ဘုတ်ပြည့်သွားတယ်တခါမှဘုရားမျက်မှောက်တော့မခံစားရဘူးဆိုရင်ဒီနေ့ဖာရောဇကာနဲ့ကျွန်တော်ဖြစ်တယ်တော့ခုခွေချက်ခုခွေချက်ဒီကတော့ဘာကြောင့်လဲနှလုံးသားထဲကပါပြီးပြေးလိုက်တာမဟုတ်ဘူးเนาะစိတ်အနှောက်ယှက်ဖြစ်လွန်းလို့မင်းတို့တွားချလို့ပြောလိုက်တဲ့ဇကာဖြစ်တယ်ခါရကျွန်တော်ဘုရားရှိမှသာမတည့်ရနေတယ်ဘုရားကိုချစ်လွန်းလို့ကိုးကွယ်တာမဟုတ်ဘူးအာတချင်းကဆိုရှီလိုက်တာဒီတယောက်ကကြော့ပြန်ပြီမပြီးနိုင်တော့ဘူးဟာကျွန်တော်ညောင်းလာပြီဖြစ်လာတယ်ဘာကြောင့်လဲဆိုတော့ကျွန်တော်နှလုံးသားမပါလို့ဖြစ်တယ်။ဒီဘုရားကိုကိုးကွယ်တဲ့အခါမှာဘုရားကိုချီးမွမ်းတဲ့အခါမှာအမြဲတမ်းကျွန်တော်ဘက်ကနေစိုက်ထုတ်ပြီးပေးဆက်ရတာဖြစ်တယ်။ခါရကျွန်တော်စိတ်မပါဘူးအဲ့စိတ်မပါခြင်းတွေပေးလိုက်ရတယ်။တခြားဆိုတာစင်မပြေဘူးစင်မပြေခြင်းတွေပေးလိုက်ရတယ်။ဒီနေ့ဖာရောရဲ့အုပ်ဆိုးမှုအောက်မှာကျွန်တော်တို့ရှိနေသေးတယ်ဆိုတော့ဒီထဲကကျွန်တော်တို့လွတ်မြောက်ဖို့လိုပြီးဖြစ်တယ်နော်။ဆိုတော့ကျွန်တော်ဆက်ပြီးတော့မှကြည့်ရအောင်နော်။နှစ်ခုပြီးသွားတဲ့အခါမှာဖာရောကဗဇက်ကလည်းလို့စပဲသွားပြီးကိုးကွယ်ပါလို့ပြောပေမဲ့တကယ်လက်တွေ့မှာဖြစ်မလာဘူးဘုရားကနှလုံးသားကိုဆက်ပြီးခိုင်ပါစေလို့ပြောတဲ့အခါမှာနော်ဆက်ပြီးတော့မှမောရှေကမဖြစ်ဘူးဆက်ပြီးလောက်ရမယ်ဆိုဘုရားခင်ကတတိယတစ်ခုဖြစ်တဲ့နော်ရှင်ကောင်းလေးလွှတ်လိုက်တယ်ဖားတွေကတေသွားပြီးတော့ဖားတွေကရမ်းနံတယ်လေပြီးခါမှာအားလည်းပျောက်သွားပြီးနောက်ပိုင်းမှာပါဖြစ်လာလဲဆိုရှင်ကောင်းလေးဖြစ်လာရှင်နေအခုသွင်းလို့တော့ကိုယ်တွေဖြစ်နေမလားဆိုတော့အဲစဉ်းစားကြည့်လိုက်နော်မောရှိတို့အဲ့ဒီခေတ်တုန်းကထွက်တဲ့ချင်းတွေဆိုဘလောက်များမလဲသူတို့တော့ကွေးလည်းဖြစ်မယ်စင်ချက်တော့လည်းဖြစ်မယ်နော်နှာစီးတော့ကွေးလည်းဖြစ်မယ်အဆုံကိုက်တဲ့ချင်းတွေဆိုငှက်ဖြားတဲ့ပါပါမှာပဲအဆုံချင်းတွေကိုတက်လာချင်းလုံးစကားဘလောက်တက်တဲ့ပေါက်ထဲကဝင်လာမှာပဲအဲ့တော့ချင်းလုံးစကားတော့မရှိပါဘူးနော်ဆိုတော့ဘလောက်ပဲလုံအောင်ဖုံးဖုံးကျွန်တော်တို့ညချင်းတကောင်တော့နားလားမလားအော်နေပါဖြစ်လဲအဲ့လိုမရတော့ဘူးအေးဆိုတော့အာအဲ့ကောင်မီထုံးမီရှာပြီဆိုဒီမှာချင်းတနိုင်ငံလုံးချင်းပြည့်တယ်လို့ပြောတယ်ချင်းနေပြည့်တဲ့အခါမှာအဲ့လိုမရဘူးဒါမဲ့လေနှလုံးသားကဘာတော့ကမပြော့သွားဘူး
ဆက်ပြီးမာနေသေးတယ်ချင်ပြီးသွားတဲ့ခါမှာနောက်တစ်ခုဘာဖြစ်လဲလဲယင်ကောင်းလေเนาะဝီဝီချင်ပြီးယင်လာယင်ရဲလို့ပြောတယ်ကျန်စားတနိုင်ငုံယင်ကောင်းလေးလာလာပြန်ပြီเนาะသမင်းစားလို့မယ်ဆိုရင်လည်းသမင်းအပေါ်မှာကောင်းဘူးအကောင်တရားတော့ဝင်ပြီးတော့မှလာပြီးတော့မှစားနေပြီခြေတော့မစေးတဲ့ကောင်းလေးပေါ့နော်ချင်းကောင်ဆိုတာသူနားနားချင်းနားပြီးခြေတော့မစေးဘဲနဲ့အစားတော့မှလာနာတဲ့ကောင်းဆိုတော့အဲ့လိုဖြစ်လာတဲ့ခါမှာလည်းဘာဖြစ်တယ်ဆိုလို့ရှိရင်ဖာရောမင်းကနှလုံးသားမပြောလာသေးဘူးဆိုဖရာကတခါကျကျွန်တော်အသက်တာမှာလေဒီနေ့ဤတိလာလူမျိုးတွေကဲတော့ပဲဖရာကကျွန်တော်တို့ကိုကိုးကွယ်ခြင်းနဲ့မှခေါ်သွားခြင်းနဲ့ဖရာကိုအချိန်ပေးစေခြင်းနဲ့ပေးဖို့အတွက်ကျွန်တော်မလုပ်တဲ့ခါမှာเนาะဖရာခွင့်ပြုလိုက်တဲ့အရာလေးတွေလာတယ်ဒါကြောင့်ကျွန်တော်ဖြစ်လေဘာမှကျွန်တော်နားမလဲဘူးဖြစ်တဲ့အရာကိုပဲအထိုင်ပြီးအပြစ်တင်နေတော့တာအခြေအနေကိုပြောင်းလဲဖို့ဖရာကဖန်တီးတာဖြစ်တယ်အခန်းငယ်25ကိုဖတ်ရအောင်เนาะတို့မြောက်ကြခန်းကြီးရှက်ခန်းငယ်25နဲ့28ကိုဖတ်ရအောင်တို့ခါဖာရောပြည်သည်မောရှိနှင့်အာယုကိုခေါ်ပြီးလေသင်တို့သည်ဤပြည်၌သင်တို့၏ဖျားခင်အားရစ်ပူစော်သွားကြတော်မူမိန့်တော်မူသောမောရှိကထိုသို့မပြုသင့်ပြုလေအဲကုဒုလူတို့၏ယွန်ရှာပွေသောအရာတို့ကိုကျွန်ုပ်တို့သည်ဖျားခင်ထာဝရဘုရားအားရစ်ပူစော်ရပါမည်အဲကုဒုလူတို့၏ယွန်ရှာပွေသောအရာကိုသူတို့မျက်မှောက်၌ရစ်ပူစော်လေသူတို့ဒီကျွန်ုပ်တို့ကိုဂဲနဲ့ပြစ်ကြပါလိမ့်မည်ဟုတ်တော့တို့ပြည့်၍တော၌သုံးရက်ခီးသွား၍ကျွန်ုပ်တို့ဒီဘုရားခင်တာရဘုရားမိန်တော်မူသည်တိုင်းရစ်ပူဇော်ပါမည်ဟုရှောက်ဖာရောမင်းကလည်းတင်တို့ဒီတင်တို့ပြည့်၍တာရဘုရားအားတော၌ရစ်ပူဇော်ပြီးအကြောင်းတွားရသောခွင့်ကိုငါပေးမည်ကိုရာတွင်ဝေးဝေးမတွားရကြငါဖို့တောင်းပန်တော်မိန်တော်မူ၏စကလုံးလေးတွေပါပဲလေနည်းနည်းလေးတော့ပြောင်းလဲလာနော်ဓမ္မိတ်လက္ခဏာလေးဖြစ်လာတဲ့ဒုက္ခလေးရောက်လာတဲ့အခါမှာနည်းနည်းလေးတော့စာတန်ကတော့လက်လျှော့ချင်လာတယ်နော်အမှမဖြစ်လာလဲဆိုလို့ရှင်ဖာရောဘင်းကပြောတယ်နော်မောရှိနဲ့အာယုကဲကောင်းမီလားဆိုလို့ရှင်မင်းတို့အလောက်ထိမင်းတို့ဘုရားကိုကိုးကွယ်ဖို့အတွက်ဗဇက်ကနေဘုရားဘုရားအော်နေဆိုရင်ဒီနေရာမှာပဲကိုးကွယ်အဲ့နေရာကဘယ်နေရာလဲအဲကုရုပြည်လောကဖြစ်တယ်အဲကုရုမိမှာအဆုံးရှိတယ်ကြိုက်တာလုပ်လို့ရတယ်ကြိုက်တာနေလို့ရတဲ့နေရာဖြစ်တယ်ဆိုတော့အဲကုတုပြည်တဲကနေဖာရောမင်းကခွင့်ပြုတယ်ဒီနေရာကအမင်းတို့ကိုးကွယ်လိုက်တော့ဒီကျောသက်တာမှာလည်းဘုရားကိုကိုးကွယ်ပါလို့ပြောတဲ့ကောင်မှရှိတဲ့နေရာကနေကိုးကွယ်တာမှန်ပေမဲ့ကျွန်တော်တို့ရှိနေတဲ့ညဉ့်ဉန်းနေတဲ့အထက်ကနေပဲဘုရားကိုကိုးကွယ်ဖို့တခါကျပြင်ဆင်တတ်တယ်ကောင်းကွယ်အသက်ရှင်လုပ်လို့မရတဲ့အရာတွေရှိတဲ့အခါမှာဒါတွေကိုဖယ်ဖို့ဖြစ်တယ်ဒီနေရာမှာကိုးကွယ်ပါအမင်းတို့ဘုရားအဝေးသွားတယ်အမင်းတို့ပင်ပန်းတာပေါ့ဒီမှာလည်းမင်းတို့ဖះခွန်ထူးတယ်မလားဒီမှာပဲអော်လိုက်လीလို့ပြောချင်တယ်တော့ဖြစ်တယ်ဒါပေမဲ့မောရှိကမဟုတ်ဘူးတဲ့ကျွန်တော်တို့ကိုးကွယ်ဖို့ပြုမဲ့ရစ်ကောင်တွေပူဇော်လို့ရှိရင်ဒီကောင်တွေကအဲကုတုလူမျိုးတွေအတွက်ယွန်ဆရာဖြစ်လိမ့်မယ်သူတို့မကောင်းဘူးတဲ့အဲဒါကြောင့်ဖះကိုတည်တံ့ကိုးကွယ်ဖို့အတွက်တော်တဲ့ကိုကျွန်တော်သွားခွင့်ပေးပါနောက်ဆုံးမှာဖာရောလည်းနည်းနည်းတော့စိတ်ညစ်လာတယ်တွားတော်တော်ဒါပေမဲ့အဝေးကြီးမသွားနဲ့တော့တဲ့ဒီနေ့ကျွန်တော်တတ်တာဆင်ခြင်ရအောင်စာတန်ကလေကျွန်တော်တို့စာတန်တော့ဂျူပေါက်ပြီးမလာဘူး။ဘုရားကိုကိုးကွယ်ဖို့တော့ကျွန်တော်လုပ်တဲ့အခါမှာဘုရားကိုတီးတန့်အချိန်ဖို့ဖြစ်လာတဲ့ခါမှာဖြစ်တယ်။စာတန်ကတော့ကျွန်တော်ကိုဆွဲမှာပဲ။ကိုတော့ကိုးကွယ်ဖို့ကွာအကြိုက်တော့မတော်နဲ့။ဘုရားကျောင်းတော့တော်ဖို့ကွာအကြိုက်တော့မနေနဲ့။ဘုရားတော့ပြန်ချက်ချင်းပြန်ပြေးလာခဲ့။လုံးစရာရှိတာမြန်မြန်လုပ်ဖို့ကွာဆိုတဲ့စကားလုံးနေနဲ့ကျွန်တော်ကိုနားလည်မှာဖြစ်တယ်။ဘုရားကိုလုံးဝ3ရက်အချိန်ပေးဖို့ဘုရားကပြောပြီးမှ3ရက်ဆိုတဲ့အရာချက်ချင်းမလား။လုံးတော့လုံးပေါ့ကွာဒါမဲ့လဲဝေးဝေးတော့မသွားနဲ့ငါအတွက်လည်းလုံးပြီးပေါ့ကွာဆက်အချိုလေးနဲ့လာမှဖြစ်တယ်ဒီကျွန်တော်လောကကိုအောင်ဖို့အတွက်เนาะလောကတည်းတော့အဲကုတုကိုအောင်ဖို့ထားခဲ့ဖို့အတွက်စာရန်ကလည်းသူ့ရဲ့နီးနဲ့တော့ကျွန်တော်ကိုပြန်ဆွဲတာဒီမှာပဲလုံးပါကွာဒီမှာလည်းဆင်ဖျန်းတက်မနေနဲ့အိမ်မှာလည်းဖျားရှိခိုးလို့ရတာပဲမင်းအင်တာနက်ပွင့်လိုက် Wi-Fi ထည့်เนาะအိမ်ကနေလည်းဖျားရှိခိုးလို့ရတာပဲတရားဟောခြင်းတွေအများကြီးရှိတာပဲဒီနေရာဆိုတဲ့အရာအပြင်ဖျားကကျွန်တော်တို့ကိုစာတန်ကကျွန်တော်တို့ကိုပြန်ပြီးတော့မှဆွဲချမှာဖြစ်တယ်။ဘုရားကြောင်းကြီးမလိုပါဘူးကွာ။ပြန်သွားလဲမင်းမမြင်ရှင်တဲ့မျက်နှာတွေမြင်နေရအောင်ပဲ။မပြုံးပြခြင်းပြုံးပြနေရအောင်ပဲ။စသဖြင့်ကျွန်တော်တို့ကိုပြန်ပြီးတော့မှစာတန်ကဆွဲချမှာဖြစ်တယ်။ဘုရားတတ်မှတ်ထားတဲ့နေရာဘုရားပြောတဲ့နေရာမရောက်အောင်စာတန်ကတော့အပြည့်နဲ့ကျွန်တော်တို့ကိုဆွဲမှာဖြစ်တယ်။မလိုဘူးဒီမှာပဲလှုပ်ပါဒီနေရာမှာပဲလှုပ်လိုက်ပါ။အဲ့ရပုံမှာပဲမင်းအိပ်ပြီးတော့မှဘုရားကိုကိုကိုယ်လေးရတာပဲ။ဒီတရားဟောချက်တွေအများကြီးပဲဆရာပွေးတရားဟောမှမဟုတ်ပါဘူးအင်တာနက်မှာရှာကြည့်တရားဟောချက်တွေကောင်းနေအများကြီးရှိတာပဲ
မှန်သလားဆိုရင်မှန်တယ်လို့လို့ပဲဖာရောပြင်ပြောတာလည်းမှန်လားမှန်တာပဲနမကလေးတွေအများကြီးမျိုးမသွားနဲ့တေယုံယုံသွားလို့ရှင်ပင်ပန်းနေဒီနေရာမှာပဲဖရာကိုကိုကွယ်လိုက်ဒါပေမဲ့မောရှိကမရဘူးဖရာကပြောတာက3ရက်ခီးဆိုရင်3ရက်ခီးပဲသွားပါဆိုရင်သွားဖို့ဖြစ်တယ်ပြန်ပြောလိုက်တယ်နော်ဆိုတော့ဖာရောကနည်းနည်းလေးတော့လေစိတ်ပြောင်းလာတယ်လို့ဖြစ်လာတယ်နော်ဆက်ပြီးတော့ဖတ်ရအောင်ထွန်မြောင်ကျန်ခန်းကြီး30ခဲကိုရောက်လာပြီနော်30ရောက်တဲ့အခါမှာဂျာမန်ဘာတွေဖြစ်ပြသွားလဲဆိုတော့ကျွန်တော်နည်းနည်းပြောပြခြင်းနဲ့နော်ဆိုတော့ခန်းကြီးကိုရောက်လာတဲ့အခါမှာဘုရားသခင်တန်ခတ်ပြီးတော့မှတရိษံတွေတည်သွားတယ်တရိษံတွေတည်တယ်ပြီးတော့မှနောက်ဘာဖြစ်လာလဲဆိုလို့ရှိရင်လူတွေတရိษံတွေစီမှာအဖုအခြေတွေပေါက်လာတယ်သွေးစုနာလိုပုံစံမျိုးပေါ့နော်အခြေတွေပေါက်လာတယ်ဟာဖာရောမင်းကိုကြည့်လိုက်လဲတော့နှစ်ဖူးမှဖူးနေပါမှဖူးနေအဲဂုတုလူမျိုးတွေအားလုံးစီမှာဘာပေါက်လဲအနာတွေပေါက်တယ်အနာစိမ့်ပေါက်ဘူးလားနော်မုန်းတဲ့နေရာပေါက်ရဲဆိုပူဆိုးပြီးထိုင်လို့မရထားလို့မရအဲ့ရင်လဲကြောမှာပေါက်သွားပြီအဲ့လိုမရတကူလုံးမှာပေါက်တာအားလုံးကပေါက်ကြတယ်တဲ့အဲ့ဒါလဲနောင်တမရအောင်ဖျားလုံနေမှဖာရောကတည်တယ်ဒါပေမဲ့အခွင့်ပေးခေါင်းမာတယ်ခေါင်းမာပြီးဆွဲနေတယ်ဘာမှဆက်ပြီးတော့မှလုံလို့မရအောင်ကိုဖျားကတန်ခတ်ပြီးမဲ့နောင်တမရအောင်အပူချေတွေပေါက်တယ်ပြီးတဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်မိုးသီးကြတယ်နောက်တစ်ခုနော်အပြင်မထွက်နဲ့အပြင်ထွက်တာနဲ့ဘာဖြစ်လဲမိုးသီးကြတယ်ထွက်တဲ့ကောင်မိုးသီးမှန်ပြီးသေးတာပဲမိုးသီးကြတယ်တချို့တွေကမောရှိပြောတဲ့စကားနောက်မှာတချို့တွေကအပြင်မထွက်ဘူးလေအဲ့ဒီခါမှာတချို့လွတ်ကြတယ်ထွက်လိုက်တော့ကုန်သေးနော်မိုးသီးကကြီးလို့တော့ကုန်သေးတယ်နော်အဲ့ဒါပြီးနောက်ပိုင်းမှာအဲ့ဒါခုနကခုမြောက်နမိတ်လက္ခဏာဖြစ်တယ်ပြီးတဲ့ခါမှာအခန်းကြီး30ကိုကြောက်လာတယ်နော်ဖတ်ကြည့်ရအောင်အခန်းကြီး30ခန်းငယ်8ကနေ7ထမကြံခိုင်းတဲ့ဆယ်အခန်းငယ်၈ကနေ၁၁ဖတ်ရအောင်မောရှိနှင့်အာယုန်ကိုတဖန်ဖာရောထံသို့တွင်းပြန်၏သင်တို့၏ဘုရားခင်ထာဝရဖျားဝိပုချင်းကသွားကြလောတို့ရာတွင်သွားရသောသင်တို့သည်တပည့်သူဤဟုမေးတယ်မောရှိကအစ်ကျွန်ုပ်တို့သည်သူငယ်သူအိုသွားသမီးတို့နွားပါလျက်သွားပါမည်ကျောင်းမူကားထာဝရဖျားရှိတော်၌ပွဲခံပါမည်ဆိုလေသောဖာရောမင်းကသင်တို့နှင့်တငယ်များကိုငါတို့ဒီတိုင်းဆောရပြားသည်သင်တို့၌ရှိစေသောသတိမပြုမကောင်းသောအကြံကိုကြံစီကြသည်တကားတို့တို့မဖြစ်ရာအရင်တောင်းသည့်အတိုင်းယောက်ျားဖြစ်သောသူတို့သာသွား၍ဆောရပြားအားဝိပုကြဟုမိန့်တော်မူသည်ဖြင့်သူတို့ကိုအထံတော်မှမြင်ကြလေ၏နောက်ဒီမှာနောက်တစ်ဆင့်တက်လာပြီဆိုတော့နမိတ်လက္ခဏာတွေတန်ခတ်ခြင်းဘေးဒဏ်ကြီးခုနှစ်ခုပြီးသွားတဲ့အခါမှာမောရှိနဲ့အာယုံကိုဖာရောမက်ပြန်ခေါ်ကဲကောင်းပြီလာကြမင်းတို့ခုနကအမြဲတမ်းငါ့ကိုနဘူးနဇာတိုက်နေတဲ့ကိစ္စပြောပါအောင်လို့ပြောတဲ့အခါမှာဟုတ်တယ်ကျွန်တော်တို့ဖျားကိုသွားပြီးတော့ကိုယ်ပွဲဖို့ဖြစ်တယ်ဘလို့သွားကြမှာလဲပြောပါအောင်အဲ့ခါမှာမောရှိကပြောကျွန်တော်တို့ခုသွားလို့ရှိရင်တဲ့လူအိုတွေပါမယ်ကလေးတွေပါမယ်ယောက်ျားတွေပါမယ်မိန်းမတွေပါမယ်ဒါပြင်ပါဖြစ်လဲတော်နွားတွေပါပါသွားမယ်ဘုရားကိုကူစော်ဖို့အတွက်ဖြစ်တယ်ပြောရကောင်ဟောရောမင်းကမျက်လုံးပြူးသွားပြီဟာမဖြစ်ဘူးမဖြစ်ဘူးမင်းတို့အလိုမျိုးလို့သွားလို့မရဘူးသွားမယ်ဆိုရင်ယောက်ျားတွေပဲသွားဒီလေကျွန်တော်အသက်တာမှာတရားကလည်းစင်ကြင်စံဖြစ်တယ်ဘုရားကိုတော့ကူးကွယ်ဖို့ကွာကူးကွယ်ဖို့ဒါမှမဟုတ်လေမင်းတို့အားလုံးတော့တိမ်သားလုံးတော့မလုံးနဲ့ကူးကွယ်ခြင်းမှာပါတဲ့တော်နွားတွေလည်းမလုံးနဲ့သွားတော့သွားဖို့ကွာဒါမှမဟုတ်တယောက်တည်းသွားလည်းမရဘူးလားကျန်တဲ့သူတွေလည်းဘာဖြစ်လဲဟာအလိုလိုဟုတ်လို့တယ်လေတော့ဒီမှာကြည့်ရခါမှာကျန်းစာမှာကြည့်တယ်မှာကလေးသူငယ်အစဖြစ်တယ်ဖခင်ပြောတာကကလေးသူငယ်အစလူအတာကိုပြောတာဖြစ်တယ်ခါရကျွန်တော်တို့ကလူကြီးတွေပဲလုံရပဲအာဖိုးကြီးရောလုံရပြီအာနေတဲ့သူတွေအချိန်ရှိတွေလုံရရပြီလို့ကျွန်တော်တို့ကနားလေတက်ကြတယ်ဖခင်ကိုကူးကွယ်ခြင်းဖခင်ကိုဦးစားပေးခြင်းဖခင်ကိုအချိန်ပေးခြင်းနဲ့ပတ်သက်ပြီးတော့မှနော်ကျွန်တော်တို့ကကုပါတာကိုဆုံးဖြတ်ပိုင်းဖြတ်ပြီးတော့မှကုပါတာကိုဘုရားကိုပေးချင်တာပေးကြတယ်။တော့ပေါ့မိမတယောက်တည်းသွားလိုက်။ယောက်ျားတယောက်ပဲသွားလိုက်။အဲဆိုနေအစဉ်ပြေပါလေလို့ထင်တယ်။ဒါပေမဲ့လည်းတကယ်တော့ချမ်းသာမှကြီးတဲ့ခါမှာမောရှိကိုဘုရားပြောတဲ့အတိုင်းပဲကျွန်တော်တတ်တာမှလည်းဒီပြောနေတာဖြစ်တယ်။လူကြီးလား။ကလေးလား။ယောက်ျားလား။မိမလား။အဲ့ဒါပြင်ဘာဖြစ်လဲ။တုံးတော့ဘုရားကိုကူးကွယ်ဖို့ကျွန်တော်စီကပါသာပို့လို့လားဖြစ်တယ်။စာရန်ကတော့ကျွန်တော်တို့ကိုမပါနိုင်နေကြိုက်လေပဲဖြတ်တောက်နေနေကြိုက်လေပဲဒီနေ့เนาะဖာရောကစာရန်ကိုပုံစံလို့ပြောတဲ့အချိန်မှာဖာရောကတော့ကျွန်တော်တို့ထဲကနေ
မပါနိုင်သလောက်မပါနိုင်အောင်တော့အမြင်နဲ့စီးတာမှာပဲဖျောက်ကူးကွယ်မယ်ဆိုလို့ရှင်လဲဘလောက်ထိ short ချနိုင်မယ်သူ short ချနိုင်ကြိုးစားမှာပဲမိသားစုထဲမှာဘာလုပ်လဲတယောက်တည်းသွားရပြီလေပြန်ပြောပြပေါ့အယောင်ရင်အဆင်ပြေတာပဲဖြစ်လာကလေးတွေပဲသွားဒီမှာတော့ science school မရှိဘူးဆိုတော့เนาะ science school မှာကလေးတွေသွားလိုက်ကလေးသွားလိုက်လူကြီးတွေကဘာဖြစ်လဲအိမ်မှာအိတ်နေကြတယ်ကလေးတွေပဲသွားလိုက်ပါကလေးတွေပဲသွားလိုက်ပါအဲ့ဒါကတကယ်တော့မှကြိုးကန်နေတာကစာတန်းဖြစ်တယ်မိသားစုတစုလုံးဖះကိုကူးကွယ်ခြင်းနဲ့မှမပါနိုင်အောင်စာတန်းကအမြဲတမ်းကျွန်တော်ကိုတုံ့ပြန်ပြန်အာဒီနေ့တော့မင်းခါနေနေနိုင်မလားအိမ်မအိမ်နေလိုက်ခေါင်းနေနေကြိုက်လိုက်အိမ်မနေနေလိုက်ကလေးတွားရပါပြီတယောက်တော့တွားရမယ်ပြန်ပြောပြနော်အိမ်အောင်ပြန်ပြောပြဆရာပါတရားဟောလေဆိုတော့လောက်နဲ့ကျွန်တော်တို့ကိုစာတန်းကလှည့်စားတာဖြစ်တယ်ဒီနေ့မောရှိနဲ့တကွဣသရမျိုးတွေကလည်းဖာရောမင်းကလှည့်စားနေတာဖြစ်တယ်အာမလို့လေမင်းတို့ယောက်ျားတွေအတိကမလားမင်းတို့ဖေဟာပြောတယ်မလားယောက်ျားတွေသွားလိုက်မိန်းမနဲ့ကလေးတွေနေခဲ့ trace center နဲ့ထားခဲ့လိုက်ဆိုတော့ farming ကလည်းသဘောပေါက်တယ်ဒီကောင်တွေကပြန်လာချင်မှပြန်လာမှာဆိုတော့ယောက်ျားတွေပဲသွားလိုက်လို့ပြောတယ်ဒီကြောင့်တတ်တာမလားဒါစဉ်းစားစရာဖြစ်တယ်ဖေဟာကိုကူးကွယ်ဖို့ဒီနေ့ကျွန်တော်မိသားစုပါလာပြီလားနော်မိသားစုတော့ကျွန်တော်ခေါင်းထဲမှာရှိသလားမိသားစုကိုဖေဟာကိုရှာဖို့တော့ကျွန်တော်စိတ်ထဲမှာရှိသလားခါရကျွန်တော်တို့ကိုသူတို့ကကျွံဘွားမှာနေတယ်ခုနကကျွန်တော်ပြောကကျွံဘွားမှာရင်းနေနေတဲ့ကောင်မိနေတာကို့ဘာလုပ်ရမလဲဆိုတော့မိနေတာချိန်တိုင်းလှုပ်ရမယ်မနေ့အိယာထားလှုပ်ရမယ်ပြန်လာရင်စားရမယ် normally ဆိုရင်ပြန်လှုပ်ရမယ်ဒါပဲခေါင်းထဲမှာရှိတဲ့အခါမှာဘုရားသခင်ပေါ်ပြတဲ့ဘုရားသခင်ပြမဲ့ကိုပိုင်နိုင်ငံကိုပိုင်မြေကိုသွားဖို့အတွက်ခေါင်းထဲမှာတစ်ခါမှမရှိဘူးနှစ်ပေါင်း400ကျော်เนาะနှစ်ပေါင်း400ကျော်ဒီကျွန်တော်ထိုင်းနိုင်ငံရောက်တာဘယ်လောက်ကြာပြီလဲကြာလာပြီကြာလာတဲ့အခါမှာထိုင်းနိုင်ငံရဲ့အငွေသက်တွေထိုင်းနိုင်ငံရဲ့အချင်းဆက်တွေကျွန်တော်မှရှိလာရှိလာပြီရှိလာတဲ့အခါမှာပဲလေတဖြည်းဖြည်းနဲ့ခေါက်ရိုးကကျိုးလာတယ်ထိုင်းနိုင်ငံသားတွေလိုဖြစ်လာတယ်အဲ့ခါမှာဖခင်ကပြောတယ်ဖခင်အချိန်ပြီးတော့ဟာချိန်ပြီးတော့ပြီးတာပေါ့ဒါပေမဲ့အလုံးကလည်းရှိနေဝါလည်းမအားတရားလို့အောင်မဖြစ်လာတဲ့အခါမှာကျွန်တော်လည်းဤသလားလူမျိုးတွေတို့ဖြစ်လာကြတယ်ဒါလေးကသူသွားလိုက်ရပါတယ်ဒီကိစ္စတော့မစင်ပြေပါတခါမှကိုယ်အလဲမရောက်တော့ဖြစ်လာတတ်တယ်နော်ဆိုတော့ဒီမှာလည်းကျွန်တော်စင်ကြင်စရာဖြစ်တယ်ဆိုတော့ကိုတွေ့ရတယ်နောက်ကျမ်းပိုက်တစ်ပတ်ဆက်ဖတ်ရအောင်နော်အဲ့ဒါပြီးတဲ့အခါမှာကျိုင်းကောင်နဲ့ဘုရားသခင်ထပ်ပြီးတော့မှတန်ခတ်တယ်နံပါတ်၈ခုမြောက်နော်ပြီးတဲ့အခါမှာနံပါတ်၉ခုမြောက်မှာမှောင်မိုက်နဲ့တနိုင်ငံလုံးအမှောင်မိုက်ခြင်းနဲ့ဘုရားကတန်ခတ်တယ်ကျမ်းစာကပြောတယ်ဘေးမှာရှိတဲ့အရာကိုစမ်းလို့မရအောင်မှောင်မိုက်တာတနင်္ဂနွေလုံးမောင်းမယ်လေစဉ်းစားကြည့်နော်အဲ့တော့လည်းအခုလိုမျိုးမိဆက်တွေလည်းမရှိဘူးလက်စစ်တာအပိဆက်ကိုလည်းမရှိဘူးဆိုတော့တောင်းဖျောင်းနိုင်ပြီဖျောင်းနိုင်လည်းရှိချင်မှရှိမှာပေါ့နော်သူတို့လည်းဘီးတုတ်လေးတွေပြတ်မှာဘီးတုတ်လေးတွေเนี่ยနေကင်းလည်းဒီပြီးတော့ညလည်းဘီးတုတ်ပဲနေလားညလားမသိတော့ဘူးမောင်းမိုက်ပြီးတော့မှသုံးရလုံးလုံးအဲ့လိုဖြစ်နေတယ်အဲ့ခါမှာမောရှိကိုပြန်ခေါ်တယ်နော်ဆိုတော့ကိုးကူးမြောက်ဖြစ်လာတဲ့ခါမှာသူတို့လည်းမခံနိုင်တော့ဘူးဒီကောင်တွေတော့မလွယ်တော့ဘူးဆိုပြီးတော့မှအခန်းကြီး30ခန်းက24ကိုဖတ်ရအောင်ထိုအခါဖာရောဘုရင်သည်မောရှေနှင့်အာရုံကိုခေါ်၍ခြောက်ရဖျားအားဝိပုခြင်းကသွားကြတော့တို့ရာတွင်ပုံမွားများကိုထားခဲ့ကြစီသူငယ်များကိုခေါ်ကြစီမိန်တော်မူ၏เนาะပြန်လျှော့လာပြန်ပြီเนาะသူကလျှော့လိုက်တင်းတယ်လျှော့လိုက်တင်းတယ်ဒီနေ့ကျွန်တော်စာတန်းကလည်းလျှော့တင်းမြင်းနဲ့လှုပ်တယ်เนาะကျွန်တော်ပြောမှာခိုင်းကြရင်ခွင့်ပေးလိုက်အမဟုတ်တော့ပြန်ဆွဲလိုက်ပြန်လျှော့လိုက်မြောက်ထိန်နေတဲ့အတိုင်းပဲเนาะကျွန်တော်ကလည်းဒီတိုင်းပဲစာတန်းကလှုပ်နေတာခါကြံကောင်းတာလေးတွေပြေးလိုက်အမုတ်တော်ပြန်ဆွဲလိုက်တော့ဒီမှာလဲဖာရောကပြောတယ်ခုနကတော့ပြောတာကယောက်ျားတွေပဲသွားတယ်အခုကျတော့တော်တော်လေးသူတွေခံရလာပြီဆိုတော့ဗာပြောလဲဆိုလို့ရှင်အေးယောက်ျားတွေသွားကလေးတွေလည်းလိုက်သွားရတယ်တဲ့ဒါဘသူတွေခြံခဲ့မလို့သူတို့ဝိုင်းလည်းခြံခဲ့မယ်မိန်းမလည်းခြံခဲ့မှာနော်ယောက်ျားတွေကတိတယ်မလားနော်ဆိုတော့မိန်းမတွေခြံခဲ့တော့ဒီခေါင်းကြီးပြန်လာမှာပဲတွတ်တာသူကလဲဆိုတော့ကလေးတွေသွားကလေးတွေသွားရင်ခီးမပေါက်တော့ဘူးဆိုတော့သူတိတယ်ယောက်ျားရည်နဲ့ကလေးတွေသွားလိုက်မိန်းမတွေနဲ့အပိုးပွားတွေသူ့နွားတွေထားခဲ့ဆိုတော့ဒီနေ့ကျွန်တော်ပြောရမှာဒီတိုင်းပါပဲစာရန်ကတော့သွားလိုက်သွားလိုက်သွားသွားလိုက်ဒါပေမဲ့ကျွန်တော်တို့ကပြန်လာနိုင်မဲ့သူ့စီကိုပြန်လာနိုင်မဲ့နီးနားတခုတော့ခြံထားတယ်ခါကြိုက်ယောက်ျားရည်သွားလိုက်မိန်းမတွေထားခဲ့တော့ပဲဒီကောင်းလေးပြန်လာမှာလေနော်မလောက်ပဲရမလဲမျိုးဆက်တွေပြတ်သွားမှာပေါ့ဆိုသူစီပြန်လာမဲ့မြုပ်ကွက်လေးတခုတော့ထားထားတယ်။စာတန်ကဒီရတဲ့ခါကျဖះကိုကိုကွက်လိုက်ကိုကွက်လိုက်ပြန်တော့သွားလိုက်သွားလိုက်ဒါမှမဟုတ်ကျွန်တော်တို့သူစီကိုမလိမ့်တစ်ပတ်နဲ့ပြန်လာမဲ့မြုပ်ကွက်လေးနဲ့ကျွန်တော်တို့ကိုစာတန်ကလုတ်တက်မှာဖြစ်တယ်။
ဟုတ်ပြီဆက်ကြည့်ရအောင်เนาะအဲ့ဒါပြီးတဲ့ခါမှာကိုကူးမြောက်ပြီးသွားပြီးဖာရောကတော့ခေါင်းမာနေစေဖြစ်တယ်နောက်ဆုံးတော့ဘုရားကကဲမဖြစ်တော့ဘူးဆိုပြီးတော့မှနောက်ဆုံးဖြစ်တဲ့တာဦးနဲ့စီရင်ခြင်းကိုဘုရားကလုပ်လိုက်เนาะအဲ့ဒီကစပြီးတော့မှမောရှိကအဲဂရုပီတဲမှာရှိတဲ့ဂေါ်ရှင်ရမှာရှိတဲ့အီဒီယလိုမျိုးသွားတယ်ကဲဘုရားကတော့ဆုံးမခြင်းနဲ့ပတ်သက်ပြီးတော့နောက်ဆုံးအဆင့်ကိုရောက်လာပြီဆိုတော့မင်းတို့နော်ကိုယ့်အိမ်ထဲမှာရှိတဲ့သူတွေအားလုံးအခါမရတဲ့တိုးတစ်ကောင်ကိုတတ်ရမယ်ကိုမိသားစုနိုင်နေဆိုတမိသားစုမှာတစ်ကောင်နိုင်ရင်တစ်ကောင်မနိုင်ဘူးဆိုရင်နှစ်မိသားစုသုံးမိသားစုပေါင်းပြီးတော့မှတစ်ကောင်တတ်ပါတတ်ပြီးတော့မှအဲ့ပူသားကိုစားရမယ်အဲ့တိုးရသွေးကိုအိမ်တကားတုတ်တွေမှာထုတ်တန်းတွေမှာတုတ်ထားရမယ်ဘောဖျားကံစင်ချင်းလာတဲ့ခါမှာအဲဂရုပြီမှာရှိတဲ့သားဦးအရင်ဆုံးမွေးတဲ့သားကြီးတွေအကုန်တတ်မယ်တရိษံလည်းပါတယ်ဘရင်နန်းတော်ကစပြီးတော့မှလည်းဟိုးကြောင်မလောင်တော်တဲထဲမှာတော်ထဲမှာအလုံးလုံးနေတဲ့ဘယ်သူမှမသိအောင်လုပ်နေတဲ့သူရဲ့သားတိထောင်ထဲမှာရှိတဲ့သူရဲ့သားတိပါတယ်အားလုံးဘုရားကစီရင်မယ်လို့ပြောတဲ့အခါမှာမောရှိပြောတဲ့အတိုင်းတချို့ကတိုက်လို့တယ်ကျမ်းစာထဲမှာကြည့်တဲ့အခါမှာယုတ်အဲဂုတုဒီမှာရှိတဲ့ဂေါရှင်မှာရှိတဲ့အဲ့တဲ့လူတွေအကုန်လုံးကလုပ်တယ်အဲ့ဒါအပြင်အဲဂုတုလူမျိုးတချို့လည်းယုံတဲ့လူကလုပ်တယ်ဘုရားကပြောတာအမအများကြီးတော့ကျွန်တော်တေချာမရှင်းပြတော့နော်ဆိုတော့စားတဲ့အခါမှာလေးနော်ကပန်းကိုစီးဖနက်ကိုစီး ready တောင်ဝဲကိုကင်ပြီးတော့မှချက်ချင်းသွားတော့မဲ့ပုံစံမျိုးနဲ့စားရမယ်နော်တူသားကိုဆိုတော့ဖရဲကင်စီရင်လာပြီးသွားတော့မယ်ဆိုတဲ့အတိတ်ပဲဖြစ်တယ်အဲ့ဒါနဲ့အဲ့ညမှာပဲတကယ်ပဲဖရဲကင်အလုပ်လုပ်တယ်နော်စီးရင်လည်းကောင်းကင်မှာကညတကောင်ချင်းမှာရောက်လာတယ်ဟိုးနန်းတော်မှာရှိတဲ့ဖာရောဘီရင်ရဲ့သားအကြီးဆုံးကစားပြီးတော့မှထောင်ထဲမှာဘာမှမသိဘဲနဲ့ထောင်ကျနေတဲ့သူရဲ့သားအထိအကုန်လုံးပေါ့တယ်ကောလုံးစီးနေလိုက်တည်သွားကြတယ်တနင်္ဂနွေမှုကျွေးခြင်းတွေဖြစ်တယ်တဲ့ဟာအဲ့ရထားကြဟာตาကြီးမရှိတော့ဘူးตาကြီးအသက်မရှိတော့ဘူးဟိုပိုင်းတော့ဟာဘလို့လဲငါအိမ်ကตาလဲတည်သွားပြီตาကြီးဆုံးအဲ့ခါတော့မှဖာရောမင်းနှလုံးသားကကြည်ခွေသွားတယ်เนาะစမ်းစာဖတ်ကြည့်အောင်ဘုမြောက်ကျမ်းခန်းကြီးစနစ်အခန်းငယ်32ကိုဖတ်ရအောင်31 32ကိုဖတ်ရအောင်เนาะထိုခါထိုညချင်းတွင်မောရှိ၏အာယုံကိုခေါ်တော်မူ၏ပြင်းသောဆိုင်၏ဤဒေလမျိုးသားတို့ထ၍ငါလူစုထဲကတက်သွားကြတော့သင်တို့တောင်းသည့်အတိုင်းထောင်ရပြားဟောဦးကြသင်တို့တောင်းသည့်အတိုင်းကိုရောမြတ်ကိုယူသွားကြပါငါကိုလည်းကောင်းချီးပေးကြတော်မူမိန့်တော်မူ၏နောက်ဆုံးတော့လည်းခွင့်ပြုလိုက်ပါတယ်ဆိုတော့ကျွန်တော်ဒီနေရာမှာပြောချင်လဲဆိုနောက်ဆုံးမှာတော့တို့တက်သွားတယ်ဒီအရာမလွတ်ခင်မှာဆယ်ခုသောနော်ဘေးရန်တွေကသူတို့အတ္တတာကိုနှောက်ရှက်ပြီးလည်းဖြစ်တယ်။အဲ့ဒီရာကြော်သွားတဲ့ခါမှာသူတို့အောင်သွားပြီနော်။ခန်းကြီးစနစ်ခန်းငယ်36ကိုဖတ်တဲ့အခါမှာတောင်းသည့်အတိုင်းပေးခြင်းသောစေတနာစိတ်ကိုအဂရုလူတို့ဒီထောက်ရဖျားပေးတော်မူသဖြင့်အဂရုလူတို့ဤဥစ္စာများကိုလူယူကြတယ်လို့ပြောတာ။တားတည်သွားတဲ့ဇောနဲ့သူတို့ဝမ်းနေတဲ့အချိန်မှာဖျားကဆက်ခိုင်းတယ်။ကဲသွားမင်းတို့အိမ်ကြီးချင်းတွေစီကနေသွားနှားကြဆိုတော့ is really really problem မှာဟာငါ့ကိုရွှေလေးတစင်စာလောက်ပေးပါ။ဘာညာတောင်းတဲ့ခါမှာအကုန်လုံးကပေးကြည့်နေစိတ်ကြီးဝမ်းနေတယ်ရောယူသွားကြယူသွားကြအကုန်လုံးပေးလိုက်တယ်နော်။ရွှေလေးငွေလေးရလာပြီးတော့မှပဲသူတို့ကထွက်သွားကြတယ်။အခက်ငယ်40ရောက်တဲ့ခါမှာဤဒီလာမြို့သားတွေအဂရုပီနိုင်ဧည့်သည်ဖြစ်ပြီးတဲနေသောကာလနှစ်ပေါင်း430ဖြစ်တယ်။430ကျုံခံပြီးတဲ့ခါမှာထွက်သွားကြတယ်။မထွက်ခင်ကာလလေးမှာဆိုမှဖျားသခင်ထားတဲ့ဂတိတော်ဆိုတဲ့ခါနန်ပြည်ကိုမသွားခင်ကာလလေးမှာသူတို့တွေနဲ့ရုန်းကန်ရတာအများကြီးရှိခဲ့တယ်။ဒီခုနကကျွန်တော်ဖတ်သွားတဲ့ကျမ်းစာတိယောခန်းကြီးငါအခန်းငယ်၄နဲ့၅မှာပြောသလိုလောကကိုအောင်ဖို့အတွက်ဖျားသခင်ကယေရှုခရစ်တော်အဖြစ်လှုပ်ပေးပြီးသားဖြစ်တယ်။ဒီကျွန်တော်ဒီမှာကြည့်တဲ့အခါမောရှိအဖြစ်ဖျားသခင်ကဂျုံဘောကလှုပ်ဆောင်ဖို့အတွက်လှုပ်နေပြီးသားဖြစ်တယ်။လှုပ်နေစေဖြစ်တယ်။ဒါပေမဲ့စပိုင်စပိုင်တော့မဟုတ်ဘူး။နေပေါင်း400လုံးလုံးကျွန်ခံခဲ့တဲ့ကျွန်စိတ်သက်တွေအခြေအနေတွေဖာရောကသူတို့ကိုဆွဲတာဖြစ်တယ်။လှုပ်လိုက်ပါမလှုပ်လို့နဲ့အလှုပ်လိုက်ပါမလှုပ်လို့နဲ့သွားတော့ပါမသွားတော့နဲ့ဆိုတဲ့အရာမြင်နေရှိတယ်။ဒီကျွန်တော်ဘုရားမှာလည်းဖျားသားဖြစ်လာတယ်။နော်ဖျားကိုတိလာတယ်။ဖျားကိုကိုးကွယ်လာတာဖျားကိုယုံကြည်လာတယ်လို့ပြောပေမဲ့လောကကိုမအောင်တဲ့ခြေတိုင်းတွေများရှိတယ်။ဘယ်ဟာကကျွန်တော်ဆွဲတယ်လဲ။လောကကကျွန်တော်ဆွဲတာဖြစ်တယ်။အဲဂရုကသူတို့ကိုဆွဲတယ်လို့ကျွန်တော်တို့ကလည်းလောကကဆွဲနေဖြစ်တယ်။တရားဝကြနောက်တော့လိုက်အာမင်လောကကိုအောင်ပြီလားအောင်ပြီအာမင်လေနောက်ကကျိုးကဆွဲတော့အောင်ပြီသာပြောတာနောက်ကိုတကြွတိုက်ပြန်ပါသွားတဲ့နေ့ရက်တွေအများကြီးရှိတယ်
ဆိုတော့ဒီနေ့ကျွန်တော်တို့ဒီຢာလေးကိုသင်ခန်းစာယူရအောင်နော်အဲကုတုပြီမှာရှိတဲ့သူတွေအသက်တာမှာဖာရောမင်းကပြန်ဆွဲဆိုဒီနေ့ကျွန်တော်တို့ကိုပြန်ဆွဲနေတာဖြစ်တယ်။သွားပါတယောက်တည်းသွားလိုက်ပါ။သူတို့ကတော့ထားခဲ့လိုက်။သွားတော့သွားဝေးဝေးတော့မသွားနဲ့နော်။စသဖြင့်ဒီနေ့ကျွန်တော်တို့အသက်တာမှာဖယားကိုအချိန်မပေးနိုင်ဖို့အတွက်ဘယ်ယာလေးဆွဲနေတယ်။ဘယ်ယာကကျွန်တော်တို့ကိုဆွဲနေတယ်။မှန်ပါတယ်လောကကပဲကျွန်တော်တို့ဆွဲတာဖြစ်တယ်။အခြားမဟုတ်ဘူးလောကလို့ပြောတဲ့အခါမှာလောကကြီးကတော့ကျွန်တော်တို့ gravity နဲ့ဆွဲတာမဟုတ်ဘူး။ကျွန်တော်ဆွဲတာကျွန်တော်တို့ရဲ့ဘဝင်းကျင်ကျွန်တော်တို့မိသားစုကျွန်တော်တို့အလုပ်ကျွန်တော်တို့ရဲ့လောကနဲ့ဆက်ဆိုင်သောအရာတွေကကျွန်တော်တို့ကိုဆွဲတာဖြစ်တယ်။ပြီးရင်ချင်းတွေပါမယ်။နော်မလုပ်ချင်တဲ့စိတ်တွေပါမယ်။ခုနကျွန်တော်ပြောခဲ့တယ်ကိုယ်ကွယ်ခြင်းမှာကျွန်တော်တို့ရဲ့ရှိတဲ့အရာအလုံးကိုပေးဆက်လိုက်ရတာဖြစ်တယ်။တို့ရင်းတော်တွေတော့မလုပ်ပါနဲ့ကွာ။ဘဝမိသားစုလိုက်သွားပေါ့။ဖယောက်တော့ရှစ်ခိုးပါကွာ။နော်ဖယောက်တော့သွားလိုက်ပါဒါမှမဟုတ်မင်းတို့ကဆန်တော့မသုံးနဲ့ပေါ့။အဲကျွန်တော်ဘက်ကပေးဆက်လိုက်ရမယ့်အရာကျွန်တော်ဘက်ကနေကိုးကွယ်လိုက်ရမယ့်အရာကျွန်တော်ဘက်ကနေစိုက်ထုတ်လိုက်ရမယ့်အရာအားစိုက်လိုက်ရမယ့်အရာအားလုံးကိုစာတန်ကမလုပ်စေချင်ဘူးဘောဘောတယောက်ပြန်သွားလိုက်ပါကလေးတွေလွတ်လိုက်ကလေးတွေလွတ်လိုက်လူကြီးတော့နောက်မှလိုက်ခဲ့မယ်ဆိုတဲ့ဟာတစ်နှစ်ကြာပါမလိုက်လာဘူးဖြစ်တတ်တယ်ဘာကြောင့်လဲဆိုစာတန်ကသူ့ကိုစီကိုဆွဲတာဖြစ်တယ်ဒီလောကကိုဆိုးရတဲ့မင်းကသူ့စီကိုဆွဲနေတာဖြစ်တယ်ဒီကျွန်တော်တို့ပြန်ပြီးတော့မှဒီရနဲ့ပြန်ပြီးတော့ဆင်ကျင်ပြီးတော့ခွန်အားယူရအောင်ဒီနေ့ကျွန်တော်တို့ကလည်းဆွဲနေတဲ့အရာအများကြီးရှိပါလိမ့်မယ်ကျွန်တော်တိပါတယ်ကိုကုတ်ကိုတိပါတယ်ဘယ်ယာကကျွန်တော်တို့ဆွဲနေတယ်ဘယ်ယာကကျွန်တော်တို့ဖယားသခင်စီကိုတိုးဝင်ချင်းကတ်လို့မရအောင်ဖယားသခင်ဂရိတော်ထားတဲ့နေရာကိုမရောက်အောင်ကျွန်တော်ဖာရောတိတို့ဆာတန်ကကျွန်တော်တို့ဆွဲနေပါလိမ့်မယ်ကျမ်းစာမှာတော့ပြောတယ်ယောနော်ယောရှုတက်မှာလည်းပြောတယ်ငါးနေငါးရင်သားဖြစ်ရင်ထာဝရဘုရားဝတ်တော်ဝေပြုမိလို့ကျမ်းစာမှာပြောတယ်ဒီကျွန်တော်ဖယားသခင်ရဲ့အိမ်တော်သားဖြစ်တာကဘုရားကိုအားလုံးမိသားစုတိုင်းကိုးကွယ်ဖို့သွားဖို့ပူဇော်ဖို့ဘုရားသခင်အလိုတော်ဖြစ်တယ်။မိုးရှိကိုပြောတယ်ဒါပဲဖြစ်တယ်။ဒီအရာပြောင်းလို့ဖို့ကလည်းကျွန်တော်တို့တာဝန်ဖြစ်တယ်။ဒီကျွန်တော်ကိုဆွေးနေတဲ့အရာကိုပြန်ပြီးတော့မှဆန်းစစ်ရအောင်။လောကနဲ့ဆက်ဆိုင်နေတဲ့လောကီနဲ့ဆက်ဆိုင်နေတဲ့အရာကျွန်တော်အလုတ်လားကျွန်တော်တို့ရဲ့အမှုအရာလားကျွန်တော်တို့ကိစ္စတွေလားเนาะကျွန်တော်တို့အတ္တတာမှာကိုယ်ခန္ဓာနဲ့ဆိုင်တဲ့ကျွန်တော်တို့ရဲ့ပြင်းရင်ချင်းလားကျွန်တော်တို့အစိတ်မပါခြင်းတွေလားပြင်းပန်းနှောင့်နယ်ခြင်းတွေလားမှန်ပါတယ်ကျွန်တော်တတ်တာမှာကြုံရတာအများကြီးရှိပါလိမ့်မယ်အတိုင်းမဲ့လည်းကျွန်တော်တို့ရန်သူမှန်ကိုကြည့်ပြီးတော့မှကျွန်တော်တတ်တာကိုပြင်ဆင်ပြီးတော့မှဘုရားနဲ့ဘုရားချင်းကပို့တဲ့လောကကိုအပြည့်ချင်ပါတယ်လောကကိုတကယ်အောင်ဖို့အတွက်ကျွန်တော်လောကကိုပြန်ပြီးမှဆက်ရအောင်ဘုရားနဲ့ဘုရားချင်းကပို့တဲ့လောကကိုအပြည့်ချင်ပါစေ